ကစတင်ပြီးမိုဘိုင်းအကျူကချင်းစင်တာကတက္ကသိုလ်ဝန်ထမ်းအောင်မြင်ခဲ့တဲ့ထူးချွန်ကျောင်းသားတွေတဲကကျောင်းသူကျောင်းသား10ဦးကိုပညာရေးဆောင်ခန်းတိုင်တဲ့အထိပညာသင်ထောက်ပံ့ကြေးပေးသွားမှာဖြစ်ပါတယ်။မေလ9ရက်နေ့ကရန်ကုန်မြို့တောင်ကလာပါမြို့နယ်မှာရှင်သန်ရေးကူညီမှုအသင်းရဲ့မိုဘိုင်းအကျူကချင်းစင်တာဖွင့်မဲ့အခမ်းအနားပြုလုပ်ခဲ့တာပါ။ဒီကနေပြီးတော့တကယ်ကိုထူးထူးချွန်ချွန်နဲ့တကယ်ကျူးကျူးသာအားထုတ်တဲ့ကလေးတွေအတွက်ကိုကျွန်တော်ကဒီမှာစိတ်တက်ကူဝင်တဲ့အကြောင်းသား9ယောက်ပေါ့နော်ပြောရလို့ရှိရင်ဒီတမွေးကျောင်းတမွေးဝန်းကျောင်းနဲ့ပတ်သက်ပြီးတော့အင်ဂျင်နီယာကွန်ပျူတာတက်ကူတူပေါ့နော်နောက်အဲ့လိုကလေးရဲ့နောက်ပြီးတော့ BD တက်မဲ့ကလေးတွေပေါ့နော်အဲ့လိုကလေး9ယောက်ပေါ့စုစုပေါင်း10ယောက်ကိုကျွန်တော်တို့ဒီ First Year to Final ကျွန်တော်တောင်းယူပြီးတော့ပညာသင်ကြားပေးဖို့အတွက်စီစဉ်ထားပါတယ်ခင်ဗျာဒီကူညီမှုအသင်းကနေတက်ကူတူဝင်တဲ့အင်္ဂလိပ်စကားပြောသင်တယ်ဂျပန်စကားပြောသင်တယ်ကွန်ပျူတာသင်တန်းတွေကိုအခမဲ့သင်ကြားပေးနေပြီ Active Citizen နဲ့management သင်တန်းတွေကိုပါအခမဲ့သင်ကြားနိုင်မှုစီစဉ်နေတာပါ။အဓိကအခြေခံပါဖို့ပါ။အခြေခံအဓိကအခြေခံပါဖို့ပဲ။အခြေခံပါရင်တော့ဒီမှာဆရာတွေအားလုံးရဲ့သင်ကြားမှုလဲဆိုရင်တော့သူဆယ်တန်းကိုဂုံတူးမပါရင်တော့အောင်မွက်တည်ကြပါဘူး။ရှင်သန်မှုကူညီရေးအသင်းဟာ2008ခုနှစ်ကစတင်ပြီးကျန်းမာရေးဆိုင်ရာကူညီထောက်ပံ့မှုတွေအပြင်အခမဲ့ပညာဌာနသင်တန်းတွေကိုသင်ကြားပေးနေတာဖြစ်ပါတယ်။ Mobile Education စင်တာသင်တန်းဟာရှင်သန်မှုကူညီရေးအသင်းကဖွင့်လှစ်ထားတဲ့အခမဲ့သင်တန်းကြောင်တစ်ခုလည်းဖြစ်ပါတယ်ရှင်။